နေအခုထိရောမယ်ကတိတ်ရက်မှမနာခဲ့သေးဘောနော်မနာခဲ့သေးဆိုတာ first week မှာကြာတော့မယ်ကမြကျနာမှာမြကျနာမှာနေနေတဲ့အချိန်မှာ second wave မရောက်ခင်မှာနည်းနည်းလေးညင်သွားတဲ့အချိန်မှာဟုတ်ပါရဲ့ရန်ကုန်မှာလည်းအလုပ်ရှိတဲ့ရနဲ့ပြင်ဆင်ခဲ့တယ်ပြင်ဆင်ခဲ့တော့အကွာလုံးကလှုပ်လက်ဆက်ရှိနေတယ်ပြီးရင်တိတဲ့လူကလည်းတိနေကြတယ်ဆိုတော့ကွာဒါရောမရက်လိုက်ခြင်းလေတခြားဟောပါရော event ပါတွေရတဲ့တချင်းဆိုတဲ့ကိစ္စရဘာမှမလုပ်လို့မရဘူးဆိုတော့ဒီလှုပ်လက်ဆက်လေးကိုရန်ကုန်မှာပြန်ပြီးတော့လုပ်ဖြစ်တာပါဟောပါအခုဒီအဲလောက်လာတဲ့တောက်လျှောက်ဒီခရီးသွားပါသွားအိမ်ပြောင်းပါညာနဲ့ကလွဲရင်အတည့်ရမမနာသေးဘူးပေါ့နော်အဲ့တော့အဲအချိန်နဲ့ဘလို့ရှိလဲလို့ပြောရင်တော့ပုံမှန်လုပ်နေတဲ့အဲပုံမှန် customer တွေတော့ရလာတယ် customer အစ်စ်လေးလည်းရလာတယ်feedback ကောင်းလေးတွေလည်းရလာပါတယောက်တည်းလှုပ်ရတယ်ဆိုပေမဲ့ကိုယ့်အတွက်ကကြတော့အမေညီမတယောက်ရှိရဲ့အမေညီမနဲ့အမေအကူရှိရဲ့ပေါ့အဲ့တော့အတူတူလှုပ်တယ်ဆိုတော့အဲ့လောက်ကြည့်တော့မပင်ပန်းကိုကနည်းနည်းဥဆောင်ရတာပိုင်းမယ်နည်းနည်းမောတာပေါ့ဟုတ်သူချဲဖို့ဆိုတော့အခုလှုပ်လို့ဆက်ထားတော့ check in ပေါ့နော်အဲတချို့ပါတယ်ကကြောက်ရိုးရာဟင်းနေအချက်တွေအကြောတွေအလော်တွေအဲ့ဒါတွေကကြတော့အဲလှုပ်တဲ့လူတွေကတော်တော်များများရန်ကုန်မှာကြောက်ဒီကချင်ရိုးရာအစားအစာတိတ်ပြီးတော့မစိမ့်တော့ဘူးဒီတော့ဒီ check in လုပ်ဖြစ်တာကကြတော့ဒီ check in အနေနဲ့ကကြတော့ဘာမှမလုပ်သေးဘူးလေအဲတခြား check in တွေမှာလာ check in ပါ check ညာ check in တော့အများရှိရပါတော့ဒီရိုးရာ check in ဆိုတော့မရှိတော့ဘူးဒါလေးလုပ်ဖြစ်တာပြီးရင်အခုအဲတိတ်မကြခင်မှာအော်မကြခင်တော့မဟုတ်ဘူးမနေ့ကတပတ်ခါဆိုတော့ပဲဒီရိုးရာအဲဝက်ဦးချောင်းပေါ့နော်ရိုးရာအစာပလာနဲ့ကိုကပုံစံမျိုးစုံလုပ်လို့ရတယ်ဟုတ်လားခြားသူများနဲ့မတူတဲ့အစားအစာလေးဖန်တီးချင်လို့ပေါ့နော်အဲအကြောင်းလုပ်ဖြစ်တာပါအဲ့ဒီဘာကကြတော့အဲဆိုစီဆူဆူထိုင်းထိုင်းနေနေကြတိတ်ပြီးမလုပ်ချင်မြတ်လုပ်တဲ့လူလည်းရှိရလေအဲ့တော့ဟိုကဒီလိုမျိုးပုံစံနဲ့လုပ်ဖြစ်တာပါဒီချိန်မှန်ကန်တယ်ဆိုတော့လေအခုဒီချိန်မှာလေလုပ်ငန်းတွေအကုန်လုံးရက်နေရတယ်။ဘာမှမလုပ်တဲ့ချင်းဆိုလို့လေတချင်းဆိုအလျောက်ရက်ရတယ်ကုမ္ပဏီလုပ်ငန်းရှင်တွေရောဆက်ရောအလုပ်ရောအကုန်ရက်ရမှာတော့ဒါပေမဲ့ရက်လို့မရတာစားတာပဲလေစားတာကကြတော့ဘလောက်ပဲခက်ခဲနေပါစေမတိမချင်းစားရမှာကိုဒီတော့ဒီအချိန်ဒီမှာကျတော့ဘာပဲရက်ရက်စားတဲ့ကိစ္စတော့ရက်လို့ရမှာမဟုတ်တာဖြစ်တဲ့အတွက်ဒီအစားနဲ့ပတ်သက်တဲ့အလုပ်ပဲဒီချိန်မှာအဆင်ပြေမှာအဲ့တော့ဒီဟာလေးကိုလုပ်ဖြစ်တယ်လုပ်ဖြစ်တဲ့အချိန်မှာကကိုကပြီးပြီးရောအခုကခဏလေးအဆင်ပြေပြီးရောအလုပ်မရှိတဲ့အချိန်တော့လုပ်လိုက်အဆင်ပြေပြီးရောမလို့တော့ဘယ်ရမလဲဟုတ်လားအခုအဲ့တော့ဟောပါကတည့်ရမမနောတခါတလေကျရင်စိတ်သက်ကြတယ်ခဏလေးကျအော်ဒါတကောင်မရတဲ့နေ့တွေရှိဘူးရယ်အဲ့တော့အဲဘယ်လိုပြောမလဲရက်လိုက်မလားအဲဆက်လုပ်မလားအဲ့ဒါပဲစဉ်းစားအော်ကဒီဟာကြီးကိုစားခဲ့ပြီဆိုတဲ့ခါကျတော့အကုန်လုံးကလည်းကြည့်နေရလေအဲခဏလေးပုံပြင်းလေးလုပ်တာမကြခင်ပြန်ဖြစ်တော့မှအမျိုးလည်းဟုတ်မှအပြောလည်းမခံနိုင်ဘူးကိုကိုယ်တိုင်ကလည်းဒီဟာလေးကိုတကယ်စည်စနာပြန်လုပ်တာလည်းဖြစ်တယ်စိတ်နစ်ပြီးတော့လုပ်တာဖြစ်တဲ့အတွက်ရေချီလည်းလုပ်တော့မှဖြစ်တယ်ဟုတ်မှတကောင်ပဲရရနှစ်ကောင်ပဲရဟုတ်မှထိုင်လုပ်နေထိုင်ကျင်နေအဲ့တော့အဲ့ဒီအကျိုးဆက်တွေကကြတော့ဘာဖြစ်သွားလဲဆိုတော့ပုံမှန် customer လေးရတယ်သူရဲ့စိတ်ထဲမှာဩဟုတ်မှဆိုင်ကအဲနေ့တိုင်းလုပ်တယ်ဆိုရသူတို့အုံနောက်ထဲမှာတိသွားပါဘောနော်အဲ့တော့ရက်ဒီနဲ့ကျပထမတော့ဒီတပတ်မှမှ3ရက်လောက်ပဲလုပ်မလို့ဟိုမှစိတ်ကူးသေးတယ်ဒါပေမဲ့ဘယ်လိုဖြစ်ဘယ်လိုပြောမလဲတချို့အားတွေကဘယ်နေ့ရမလဲအဲ့လိုပြန်စဉ်းစားနေရတဲ့အပိုင်းလေးရရှိရပါတော့အခုနေ့တိုင်းလုပ်တယ်ဆိုတာအဲကြော်ညာထားတဲ့ခါကျသူတို့ဘယ်အချိန်ကောက်ဆက်လိုက်ဟုတ်ကဲ့ရပါတယ်ဟုတ်ကဲ့ရပါတကောင်ပဲပိုင်လဲရတယ်ဘယ်နေရမှမှရတယ်ပဲအဲ့ဒါအကြောင်းကိုအခုကျတော့ပုံမှန်လေးလည်းပတ်သွားနိုင်တာပေါ့နော်သူများခက်ခဲတဲ့အချိန်မှာကိုကအဲအဲ့လိုခက်မဖြတ်တမ်းရအောင်ပေါ့နော် first week ပြီးကြတဲ့ first week စကြတဲ့နေရာမှာမြေချီနားမှာပြန်ပြီးတော့အလုံးလုံးဖြစ်တာပေါ့နော်အလုံးလုံးဖြစ်တယ်ဆိုတော့ဒါကတော့ကိုယ်စုထားတဲ့ပတ်စံလေးတွေကုန်လာတဲ့ခါကျတော့ဒီတော့အလုံးလေးဒီမလုံးလို့မရအောင်ပေါ့နော်ကိုနောက်မှာလည်းကိုမိသားစုရှိရကိုမောင်နှမတွေရှိရဆိုတော့အဲ့လိုနဲ့ဒီဟာလေးလုံးဖြစ်တာလုံးဖြစ်တဲ့ထဲမှာမှအခု second wave ရောက်လာတဲ့ခါမှာအဲကိုကဒီကြားထဲမှာတခါမှလည်းနားလည်းမနာဘူးအများရလုံနေတာဖြစ်တဲ့အတွက် second wave ပျောက်လာလဲဈေးကတော့ရောင်းမြဲရောင်းနေစေပါပဲလို့အဲဘာတွေပြောင်းလဲမှုရှိလဲဆိုတော့အမေအနေနဲ့ကျတော့ဒီသွေးသွေးကြီးပြောင်းလဲရတော့မရှိဘူးဟုတ်မလဲဒီအဲဒီဆိုတော့ဒီအမှုပညာလောကအထက်ကိုမရောက်ခင်မှာလဲဟုတ်မလားဈေးရောင်းခဲ့ဘူးတာပေါ့နော်ကျတော့ဈေးရောင်းတဲ့ကိစ္စတော့အမေနဲ့တိတ်တော့မစိမ့်ဘူးဒီတော့အဲဘယ်လိုပြောင်းလဲသွားလဲဆိုတော့ဒီ first wave ကတည်းကနေဟုတ်မလားဈေးရောင်းလာတာဖြစ်တဲ့အတွက်အဲဒီကြားထဲမှာလဲအဲငြိမ်သွားတဲ့အခါမှာလည်းအမေမနာအောင်အများနဲ့ပြန်ရောင်းနေတယ်ဒီအခု second wave ရောက်လာတဲ့အခါလည်းရောင်းနေတာဖြစ်တဲ့ကြောင့်ကိုယ့်အတွက်ကကြတော့လေပုံမှန် customer လေးတွေလည်းရနေတာကိုကိုယ်တိုင်လည်းဘယ်လိုပြောမလဲနားလိုက်လှုပ်လိုက်နားလိုက်လှုပ်လိုက်နဲ့အဲ့လိုမလှုပ်တဲ့အခါကျနောက်ဆုံး order တကောင်ပဲရရင်တော့ပါအမေအဲ့ဒီတကောင်တက်အမေလှုပ်လှုပ်နေအဲ့တော့
အများရန်တော့မရဘူးပေါ့နော်ကိုကအမှုပညာသမားမို့လို့အများရန်ကြီးရနိုင်မယ်အများရန်ကြီးရောင်းကောင်းနိုင်မယ်ဆိုတော့ပဲရှိမှာလဲပေါ့နော်အဲ့တော့ဒကောင်မဲရလဲဒကောင်တက်အောင်မဲအဲဈေးရောင်းနေတယ်အဲ့ခါကျတော့ပုံမှန် customer လေးရလာတယ် customer အစ်စ်လေးလည်းရလာတယ်အဲ့အတွက်တောင်းဝန်ရေးကကျတော့သူများလူအရန်ကြီးခက်ခက်ခဲဖြေရှင်းဒီလိုတော့အတွက်မှာပေါ့နော်ဒီလိုခက်ခဲနေတဲ့အချိန်မှာကိုကတော့အရန်ကြီးခက်ခက်ခဲဖြေရှင်းရတာမျိုးတော့မရှိခဲ့ဘူးပေါ့နော်ဟုတ် customer နဲ့ကိုယ့်ရဲ့ဈာမှာပေါ့နော်ဖြေရှင်းရတာပေါ့ဒီ second wave ပြောက်လာတဲ့ခါကျတော့တိမလားအကုန်လုံးကကိုပိုင်နိုင်ငံတွေဖြစ်ကုန်ကြရလေကိုပိုင်တိုင်းပြည်ကိုပိုင်နိုင်ငံတွေဖြစ်သွားတဲ့ခါကျတော့အဲ့လိုနည်းနည်းကုလက်မှတ်တွေပါလို့လာပေါ့နော်အဲ့တော့ဘလို့ဖြစ်လဲဆိုတော့ခါတိုင်းပို့တဲ့အချိန်ကကျတော့ဘယ်တိုက်အောက်ဆိုရင်ဘယ်လမ်းဘယ်တိုက်ဆိုရင်အမတော့ပို့လိုက်ရောပဲတောင်းရှောက်အခုကကျတော့ဘယ်လမ်းဆိုလဲဝင်လို့မရအောင်ဝင်လို့မရတဲ့ခါကျတော့အပြင်ထွက်ယူခိုင်းရလေအပြင်ထွက်ယူခိုင်းရတဲ့ခါကျတော့ထွက်ယူတဲ့လူတွေကလည်းမြန်မြန်ထွက်မလာအောင်အိမ်ကနေအဲ့လိုမျိုးပေါ့နော်အဲ့တော့စောင့်နေတဲ့လူကလည်း delivery သမားကလည်းသူကလမ်းထိပ်မှာစောင့်နေရအဲ့တော့ထွက်လာအိမ်ကနေထွက်ယူမဲ့လူတွေကလည်းအဲ့လိုမြန်မြန်ထွက်မယူနိုင်တဲ့ခါကျတော့တနေရာနဲ့တနေရာမှာနောက်ကျသွားတာမျိုးတွေရှိတယ်ကစတမာတွေကောတာတွေခံရတယ်အဲ့တော့အဲ့လိုမျိုးလေးတွေတော့ရှိတာမဟုတ်ဒီဈေးရောင်းတဲ့အထက်မှာဒီအစားတောက်လောက်တာကပို့ပြီးတော့လက်ဝင်တယ်ပြီးတော့ပို့ပြီးတော့လက်စိတ်ပြည့်စုံများတယ်ဈေးရောင်းတာအင်ဂျီတွေပါရောင်းတာကျွန်တော် live မှာဝတ်ပြလိုက်ဒါကိုချုပ်ထားတာမဟုတ်ဘူးနော်ပြီးတော့စကုတ်ခုဖြစ်သွားရင်လည်းအမားယွင်းလေးရှင်းနဲ့အ ਨੇ ချင်းတော့ဝတ်ပြရဒီအစားဒီရိုးရိုးဈေးရောင်းလာတဲ့ပို့ပြီးတော့စိတ်ပြည့်စုံများတယ်အဲ့တော့တချို့တခါတလေကြာရင်အသားမလက်လို့နံတော့တာမျိုးဆိုရင်လည်းအကုန်လုံးပြစ်လိုက်ရတာပြစ်လိုက်ရတဲ့နေ့တွေလည်းရှိတယ်အဲ့လိုရှုံတဲ့နေ့တွေလည်းရှိရပါတော့အဲ့တော့ခဏကပြောလို့တကောင်မဲရတဲ့နေ့တွေဆိုရင်လည်းဘယ်လိုပြောမလဲဒီဂျားရက်တွေလိုမျိုးဆိုရင်အနေတာမျိုးရှိတယ်အဲ့လိုဂျုံပိတ်ရက်လိုမျိုးတွေမှာတင်များတာမျိုးရှိရဲ့အဲ့လိုပုံမှန်အဲ့လိုဖြစ်နေတာမျိုးတော့မရှိဘူးပါတော့အဲ့တော့ကိုကဘာမှတော့တပတ်မှာ၂ရက်၃ရက်ပဲကိုတတ်မှတ်ထားမဲ့ရက်၂ရက်၃ရက်ပဲလုပ်ပြီးစဉ်းစားထားတယ်ဒါပေမဲ့ကိုကအခုမှစလုပ်နေတာဖြစ်တဲ့အတွက်အဲသူတို့ရဲ့စိတ်ထဲမှာအော်မမဆိုင်စီကစက်ကင်ကနေ့တိုင်းရတယ်ဆိုတော့အတိလေးရောမှန်ရပေးချင်တာသူတို့ဘယ်နေ့ပဲမှမရတယ်ဆိုတော့ခဏနေကြဘုတ်တခုနေ့မှပဲရတယ်ကြာတော့ဒီနေ့မှပဲရတယ်ဆိုတော့သူတို့အသွေးထဲမှာလဲကိုယ်တိုင်လဲ customer ဖြစ်ခဲ့ဘူးရဖြစ်တဲ့အတွက်လေပုံမှန်ရတဲ့နေရာမှာစပေါ့မာချင်တယ်အဲ့လိုပေါ့မာရလည်းတက်တောင့်တက်တာဖြစ်တယ်လေအဲ့လိုစဉ်းစားနေကြလဲဘယ်နည်းရများရလဲမသိဆိုပြောလဲဟိုကရှောက်စဉ်းစားနေကြလဲမလို့အဲ့ဒီအသွေးလေးနဲ့ကိုယ်တိုင်ကစတမာနေရနေတွေးပြီးတော့အဲ့လိုလုပ်ဖြစ်တာပေါ့ခဏခဏအဲ့လိုပျက်စီးသွားတာမျိုးရှိတယ်အော်ဒါမဝင်တဲ့နေ့တွေရှိတယ်ဒကောင်မရတဲ့နေ့နှကောင်မရတဲ့နေ့ရှိတယ်ဒါပေမဲ့စိတ်သက်ကြရတယ်ပြောပေမဲ့စိတ်သက်တော့ကြရတယ်ဒါပေမဲ့အဲကိုယ်စီမှာဒီဒကောင်ဆိုလဲသူကသိလို့လဲရစားချင်လို့မှာတာလေအဲ့တော့ဘာမှမမာတာတဲ့ဆိုင်ရင်သူရဲ့အဲ့လိုဝဲချင်စိတ်ရှိပေးတာဟုတ်ပဲဟုတ်မယ်အဲ့တော့ပဲပြန်အားယူတာပေါ့ဟုတ်တော်တော်များများစိတ်သက်သာရွားတယ်ဆိုတာမျိုးတော့မရှိဘူးဒါတော့အများကြီးတုံ့ပြန်ရမှာပဲနော်